Hello အားလုံးပဲမင်္ဂလာပါ Welcome back to Alice Blog ဒီနေ့ထုတ်ပြမှာလေးကတော့ဒါလေးက8တချမ်းလေးပေါ့နော်ဒီလိုမျိုးနှစ်ချမ်းထိုးမယ်ကြောင်ရုပ်ပုံစံ8လေးပြီးတော့ဒီပေါ်မှာပုံဖော်မယ်ပြီးလို့ရှိရင်ဒီနေရာမှာနှစ်ရွက်လေးတက်မယ်ပြီးရင်ကျိုးလေးတက်မယ်ဒါလေးကဖုံးထည့်လို့ရတဲ့ဖုံး8 size လေးပေါ့နော်ဒါလေးကိုထိုးဖို့အတွက်လိုအပ်တာက size 3.5 သို့မဟုတ်3လည်းသုံးလို့ရပါတယ်ပြီးတော့ mid cotton 5 line mid cotton 5 line ဟိုမှာ50 gram တာလောက်ပဲကုန်မယ်ပေါ့နော်အဲ့လောက်လဲကုန်ကျင်မှာကုန်မယ်နော်အဲ့ကြတော့ဒါလေးကိုအရင်ဆုံးစထိုးဖို့အတွက်လိုအပ်တဲ့ပစ္စည်းက hook size 3.5 ရဲ့ needle ရဲ့နောက်တစ်ခုကကျတော့ mid cotton 5 line ရဲ့နောက်တစ်ခုက scissor ရဲ့လိုတယ်နော်ဟုတ်ပြီအဲ့ဒါလေးဆိုလို့အခုအဲ့ဒါလေးကိုစထိုးမယ်နော်အဲ့ဒါလေးစထိုးဖို့အတွက်အရင်ဆုံး slip knot လေးအရင်လုပ်ပါမယ် slip knot လေးလုပ်ပြီးဆိုလို့ရှိရင်chain 15ခုသွားပါမယ်1 2 3 4 5 6 7 8 9 10 11 12 13 14 15ဟုတ်ပြီအဲ့ဒါ15ခုသွားပြီလို့ရှိရင်round 1ကိုစထုတ်ဖို့အတွက်နောက်တစ်ချိန်3ခုတက်ပါမယ်1 2 3ချီကြံခဲ့ sorry နော်3ခုချိန်3ခုတက်ပါမယ်အပေါ်ကိုချိန်3ခုတက်ပြီဆိုလို့ရှိရင်ဒီခုနကလက်မနဲ့မှတ်ထားတဲ့ချိန်လေးခုမြောက်မှာတိုင်ရှည်တစ်တိုင်ထိုးပါမယ် hat double crochet နော်1 2 3 4 5ဒီလိုပုံစံမျိုးလေးဖြစ်မှာနော်ပြီးရင်6 7 8 9 10 11 12 13 14ပေါ့နော်14ကိုရောက်တဲ့အခါမှာတစ်ပေါက်ထဲမှာ 6 double crochet 6ခါထိုးပါမယ်တိုင်ရှည်6ခါထိုးမယ်เนาะဒီအပေါက်ထဲမှာအခုတစ်တိုင်းထိုးပြီးနောက်ထပ်9တိုင်းလိုပါတယ်ဆိုတော့2 3 4 5 6အဲ့ဒါပြီးလို့ရှိရင်ဒီတိုင်ရှည်ထိုးတဲ့မျက်နှာချင်းဆိုင်အပေါက်တွေမှာတစ်ပေါက်ကိုတိုင်ရှည်တစ်တိုင်းစီလိုက်ထိုးပါမယ်ဒီအဆုံးထိထိုးသွားပြီမယ်เนาะဒီကနေပြီးတော့တစ်ပေါက်တိုင်းစီအဆုံးထိထိုးသွားပြီမယ်เนาะဒီမှာဒီလိုမျိုးဒီကနေပြီးတော့တစ်ပေါက်ကိုတိုင်းစီနဲ့ထိုးလာပြီးလို့ရှိရင်နောက်ထပ်ထိုးဖို့အတွက် round 2ကိုတက်ပါမယ်1 2 3 round 2တက်ဖို့အတွက်ချိန်3ကထိုးမယ်ထိုးပြီးလို့ရှိရင်ဒီလိုမျိုးပြန်လှည့်ပါမယ်လှည့်ပြီးလို့ရှိရင်ဒီအပေါက်ကိုဒီဆက်စခြင်းပေါက်ကိုမထိုးဒီဒုတိယပေါက်ကနေစထိုးမယ်เนาะဒုတိယပေါက်ကနေတိုင်ရှည်တစ်ပေါက်ကိုတိုင်းစီထိုးသွားပါမယ်1 2 3 4 5 6 7 8 9 10 11 12 13 14ကိုရောက်တဲ့အခါမှာတစ်ခါရက်မယ်ရက်ပြီးလို့ရှိရင်15 16 17 18ဆိုရဲတိုင်လေးဖွင့်မီလေးခုเนาะချိန်လေးခုမှာတစ်ပေါက်ကို increase နှစ်တိုင်စီထိုးပါမယ်ဆိုတော့က1 2နောက်တစ်ပေါက်လည်းအဲ့လိုပဲ1 2နောက်တစ်ပေါက်လည်းအဲ့လိုပါပဲ1
2နောက်တစ်ပေါက်ကလည်းအဲ့လိုပဲဒီထိသွားမယ်နော်1 2တစ်ပေါက်ကို2တိုင်စီနဲ့အဲ့ဒါပြီးလို့ရှိရင်ပုံမှန်အတိုင်းတစ်ပေါက်ကို1တိုင်စီထိုးပါမယ်တစ်ပေါက်ကို1တိုင်စီဒီအဆုံးထိထိုးသွားပေးမယ်နော်ကဲအဲ့ဒါဆိုလို့ရှိရင် round 2ပြီးလို့ရှိရင် round 3စဖို့အတွက်ထုံးစံအတိုင်း chain 3ခုတက်ပါမယ်chain 3ခုတက်မယ်1 2 3 3ခုတက်ပြီးဒီလိုမျိုးပြန်လှည့်မယ်လှည့်ပြီးလို့ရှိရင်ဒီပထမအဆုံးပေါက်မှာမထိုးပဲဒီဒုတိယအပေါက်ကနေပြီးတော့တစ်ပေါက်ကို1တိုင်စီထိုးမယ်နော်တဲ့နဲ့တော့လေးဒီထိပ်ရောက်တဲ့အထိထိုးမယ်နော်အဲ့ဒါပြီးလို့ရှိရင်ဒီနေရာကနေစပြီးတော့1ပေါက်2ပေါက်3ပေါက်4ပေါက်5ပေါက်6ပေါက်6ပေါက်ကိုincrease လုပ်မယ်တစ်ပေါက်ထဲမှာ2တိုင်စီထိုးမယ်နော်အဲ့ကြတော့စပြီးဒီတစ်ပေါက်ကစပြီးလို့ရှိရင်တစ်ပြီးရင်ဒီတစ်ပေါက်က2ခုမြောက်တစ်ပေါက်ထဲမှာ2တိုင်စီထိုးပါမယ်နဲ့အဲ့ပြီးတော့ဆို3ပေါက်မြောက်အဲ့ပြီးတော့4ပေါက်မြောက်ပြီးရင်5ပေါက်မြောက်ပြီးရင်6ပေါက်မြောက်6ပေါက်မြောက်ထိကိုတစ်ပေါက်ကို increase 2တိုင်စီထိုးပါမယ်ထိုးပြီးလို့ရှိရင်ပုံမှန်အတိုင်းပဲတစ်ပေါက်ကို1တိုင်စီအဆုံးထိထိုးသွားပါမယ်နော်နဲ့တော့ကဲဒီကနေပြီးတော့ဒီအဆုံးထိထိုးသွားမယ်နော်တစ်ပေါက်ကို1တိုင်စီအဲ့ဒါပြီးလို့ရှိရင် round 3ပြီးသွားပဲ round 4ကိုပြန်စဖို့အတွက် chain 3ကထိုးမယ်ပြီးရင်လှည့်မယ်လှည့်ပြီးတော့ဒီပထမဦးဆုံးတွေ့တဲ့အပေါက်မှာမထိုးပဲဒီဒုတိယအပေါက်ကနေစပြီးတော့တစ်ပေါက်ကို1တိုင်စီထိုးမယ်နော်တစ်ပေါက်ကို1တိုင်စီဘယ်ထိထိုးမလဲဆိုတော့ဒီနားလောက်ရောက်တဲ့အထိအမှန်ထိုးမယ်နော်ဒီနားလောက်ရောက်ရင်တစ်ချက်ပြန်ပြပေးမယ်စနေပြီးတော့တစ်ပေါက်ကို1တိုင်စီထိုးလာခဲ့တာအခုဆိုလို့ရှိရင်18တိုင်ပေါ့နော်အပေါက်18ပေါက်ရောက်ပြီ19မြောက်19ခုမြောက်အပေါက်ရောက်လို့ရှိရင် increase လုပ်မယ် increase က10ပေါက်လုပ်ပါမယ်အဲကြတော့ဒါ19ပေါက်မြောက်ပေါ့နော်19ပေါက်မြောက်20ပေါက်မြောက်ကလည်းအဲ့လိုပဲ increase လုပ်ပါမယ်တစ်ပေါက်ထဲမှာ2တိုင်စီ10တိုင်ထိုးပါမယ်ခုက3ပေါက်ဒါနဲ့ဆို3ပေါက်နော်ပြီးရင်4ပေါက်4ပေါက်အဲ့ဒါပြီးလို့ရှိရင်5ပေါက်ပြီးရင်6ပေါက်9ပေါက်10ပေါက်မြောက်ပြီးလို့ရှိရင်တစ်ပေါက်ထဲမှာ1တိုင်စီအောက်ကိုထိုးသွားမယ်နော်တစ်ပေါက်ကို1တိုင်စီနဲ့အောက်ထိထိုးသွားမယ်နော်အဲ့ဒါပြီးလို့ရှိရင်အခု number 5နောက်ဆုံး round ပေါ့နော်နောက်ဆုံး round ကိုထိုးဖို့အတွက်တိုင်ဖုံးမီ3ချက်တက်မယ်ထုံးစံအတိုင်းဖုံးမီ3ချက်တက်ပြီးတော့ပြန်လှည့်မယ်လှည့်ပြီးလို့ရှိရင်ဒီကအဆုံးထိထိုးပြလိုက်မယ်နော်တစ်ပေါက်ကို1တိုင်စီထိုးပါမယ်နှစ်ခုရှိလဲ1 2 3 4 5 6ခွန်8 9 10 11 12 13ပြီးတော့14 15 16 19နော်18ထိတိုးမှာနော်18ထိတိုးပြီးရင် XV ပုံစံတိုင်းသွားမယ် VH ပေါ့နော်အဲ့ကြတော့ဒီ18ပေါက်မြောက်မှာ V ထိုးမယ် V ဆိုတော့တစ်ပေါက်ကို2တိုင်ထိုးမယ်အဲ့ဒါပြီးရင်နောက်ထပ်ပေါက်မှာတိုင်တို့တစ်ပေါက်ထဲမှာတစ်တိုင်ထိုးမယ်ပြီးရင်နောက်ထပ်တစ်ပေါက်မှာ V ထိုးမယ်တစ်ပေါက်ထဲမှာ2တိုင် increase အဲ့ဒါပြီးလို့ရှိရင်နောက်တစ်ပေါက်မှာ X ထိုးမယ်တစ်ပေါက်ထဲမှာတစ်တိုင်ပေါ့နော်
ပေါက်ထဲမှာတစ်တိုင်းထိုးမယ်ပြီးရင်နောက်တစ်ပေါက်ကတစ်ပေါက်ထဲမှာ2တိုင်းထိုးမယ်အဲ့ဒါပြီးရင်နောက်တစ်ပေါက်ကတစ်ပေါက်ထဲမှာတစ်တိုင်းထိုးမယ်ပြီးရင်နောက်တစ်ပေါက်ကတစ်ပေါက်ထဲမှာ2တိုင်းထိုးမယ်ပြီးရင်နောက်တစ်ပေါက်ကတစ်ပေါက်ထဲမှာတစ်တိုင်းထိုးမယ်အဲ့ဒါပြီးလို့ရှိရင်နောက်တစ်ပေါက်ကတစ်ပေါက်ထဲမှာ2တိုင်းထိုးမယ်2တိုင်းထိုးမယ်ပြီးရင်နောက်တစ်ပေါက်ကတစ်ပေါက်ကိုတစ်တိုင်းစီအောက်အထိဒါအကုန်လုံးထိုးသွားမယ်နော်တစ်ပေါက်ကိုတစ်တိုင်းစီပဲထိုးသွားမယ်ဒီအောက်ထိဒါဆိုလို့ရှိရင်ဒီလိုမျိုး2ခုပြီးသွားပြီပေါ့နော်ဒီလိုမျိုး2ပြားပြီးသွားလို့ရှိရင်ဒီပထမတစ်ပြားကိုဒီလိုမျိုးလေးဖုံးမီတစ်ခုနဲ့ပိတ်ခဲ့မယ်နော်ပိတ်ပြီးတော့ဒီလိုမျိုးလေးဆွထိုးလိုက်မယ်ထိုးပြီးလို့ရှိရင်ဒီဒုတိယမြောက်ကကျိုးမဖြတ်ဘူးနော်ကျိုးမဖြတ်ဖဲနဲ့ဘယ်လိုဆက်မလဲဆိုတော့ဒီ2ခုချင်းဆက်မယ်နော်ဒီ2ခုချင်းဆက်မယ်ဆိုတော့ဒီအပေါက်ကနေအရင်ဆုံးဒီလိုထိုးမယ်ထိုးပြီးတော့ခုနကပိုတဲ့ဖုံးမီကိုယူမယ်နော်ယူပြီးလို့ရှိရင်ဒီကျိုးနဲ့ဒီလိုမျိုးဆက်မယ်ကဲအဲ့ဒါဆိုလို့ရှိရင်စပြီးတော့ဆက်မယ်နော်အခုဒါဒီဘက်ကိုဒီလိုမျိုးလေးယူလိုက်တယ်ယူပြီးတော့ဒီဖုံးမီတစ်ပေါက်ကိုဒီလိုမျိုးလေးတစ်တိုင်းစီလိုက်ဆက်မယ်နော်ဒါကြတော့ဖုံးမီ2ပေါက်စလုံးနဲ့ဝင်ထိုးတယ်နော်ဒီလိုမျိုးဖုံးမီ2ပေါက်စလုံးကနေပြီးတော့ဝင်ထိုးတယ်ဘယ်ထိထိုးရမလဲဆိုလို့ရှိရင်ဒီတစ်ပတ်လေဖုံးမီအပေါက်တွေရှိသလားအကုန်လုံးဒီကနေစဒီလိုမျိုးဒီအဆုံးထိထိုးသွားမယ်နော်ဒီလိုမျိုးတစ်ပေါက်ကိုတိုင်းစီလိုက်ပိတ်ပြီးတော့